11 to the 28th, and not the 27th till Lila Jamaica. ดีลีลาแม่กันเนี่ยโฟโต้เลตเทอร์เอฟเฟกต์และโฟโต้คอนเซ็ปต์เนาะแล้วโฟโต้เลตเทอร์เอฟเฟกต์ส่วนนี้เนี่ยเสียจูนะจ๊ะแล้วโฟโต้ส่วนโฟโต้อันนี้นะเนาะเลตเทอร์กันเนี่ยเสียบอกนี้เนี่ยเสียจูเนี่ยโฟโต้คอนเซ็ปต์เนาะจ๊ะแล้วลิงไลน์เนี่ยมาเนาะลิงเนี่ยมาบ่เนาะปาลาได้หม่องนี้ดิโอ้จ๊ะแล้วไลน์อินเนอร์จีตะแกกนี้ในเนี่ยบ่เนาะไลน์ดอกนี้ในเนี่ยสร้างได้เนี่ยซ้อยดอกนี้บ่เนาะซ้อยดอกนี้ในสร้างได้โอ้จ๊ะแล้วไอ้ซ้อยดอกนี้ในเนี่ยโฟตอนละครเนาะแล้วโฟตอนเนี่ยปะแตดได้อยู่ซะแจกเนี่ยแล้วจ๊ะแล้วเล่นน่ะเนาะแล้วโฟโตเลทริกเอฟเฟกต์ဆိုတာပါလဲပေါ့เนาะဖွင့်နဲ့ electromagnetic radiation เนาะဥပမာအပြင်ပြောမှာဆိုရင်အလင်း line ပေါ့เนาะအလင်း line ပြင်တခြားတော့เนาะ electromagnetic radiation မှာပြထားတဲ့ line နေเนาะ ultraviolet လည်းဖြစ်နိုင်တယ် infrared လည်းဖြစ်နိုင်တယ်เนาะတခြား line တမျိုးမျိုးလည်းဖြစ်နိုင်တယ်အဲ့တော့ဒီ electromagnetic radiation တွေเนาะ x-ray လည်းပါเนาะအဲ့တို့တွေอ่ะ sufficient energy เนาะအဲ့လုံလောက်တဲ့ energy ရှိနေတဲ့ electromagnetic radiation ဟာ incident on the metal surface เนาะအဲ့တော့ metal ရဲ့မျက်နှာပြင်တစ်ခုပေါ်တော့เนาะကျရောက်တဲ့အခါမှာเนาะ then electron are ejected from its surface အဲ့ဒီ metal surface ဆံနဲ့ electron တွေကအပြင်ကို eject ဖြစ်ပြီးတော့မှထွက်လာတာဟုတ်တယ်နော်အပြင်ကိုထွက်လာတာကိုတွေ့ရတယ်တဲ့နော်အဲ့လိုမျိုး electromagnetic radiation เนี่ย metal မျက်နှာပြင်ပေါ်ကျလာတော့မှအဲ့ဒီ metal မျက်နှာပြင်စီကနေ electron တွေကအပြင်ကိုထွက်လာတဲ့ဖြစ်စဉ်လေးကိုဘာလို့ခေါ်လဲဆိုရင် photoelectric effect လို့ခေါ်တယ်နော်လင်းပြည့်စင်အကျိုးနော်အဲ့တော့ကျတော့အဲ့လိုဖြစ်ဖို့ရာအတွက်ကကျတော့နော်သူ့ရဲ့လိုအပ်ချက်တွေတော့ရှိသေးတယ်နော်ဒီတိုင်းကြတိုင်းလည်းထွက်တာတော့မဟုတ်ဘူးပေါ့နော်အဲ့တော့ only certain frequency of light are able to cause the ejection of electron အဲ့တော့ဒီကျဲတို့တိကျတဲ့เนาะလိုအပ်တဲ့ frequency ပါတဲ့เนาะဒီအလင်းလိုင်းလေးက electron လေးတွေထွက်လာဖို့ရတဲ့အတွက်အဲ့ဒီ metal ball ကိုကျဖို့လုပ်တယ်เนาะအဲ့တော့အဲ့ဒီထွက်လာတဲ့ metal electron လေးတွေကိုကျဲတို့ကဘာလို့ခေါ်လဲဆိုရင်အလင်းကျရောက်ခြင်းကြောင့်အလင်းနဲ့ပဲပြောလိုက်မှာပေါ့เนาะ electromagnetic radiation เนาะအဲ့တော့အလင်းကျရောက်ခြင်းကြောင့်သူကထွက်လာတာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကို photo electron လို့ခေါ်တယ်ထွက်လာတဲ့ electron လေးတွေကိုပြီးတော့အခုဒီပုံလေးမှာဆိုရင်ဘာပြထားလဲဆိုရင် emission of photoelectron as a result of photoelectric effect အဲ့တော့ဒီမှာအလင်းလိုင်းလေးอ่ะเนาะဒီ metal ရဲ့မျက်နှာပြင်ပေါ်ကိုလာပြီးတော့ကြာပြီးဆိုရင်သူ့မှာလုံလောက်တဲ့ energy ပါလာတယ်ဆိုရင်အဲ့ဒီ energy ကိုဘယ်သူကဆုပ်လိုက်မလဲ metal ထဲမှာရှိတဲ့ electron atom ထဲမှာပေါ့เนาะ metal ရဲ့ atom metal ထဲမှာရှိတဲ့ atom atom ထဲမှာရှိတဲ့ electron လေးอ่ะအဲ့တော့စင့်ပွားပြီးတော့เนาะစဉ်းစားမှာကွာเนาะအဲ့တော့သူကနေပြီးတော့ဘာလုပ်လိုက်မလဲဆုပ်ယူလိုက်အဲ့တော့သူဆုပ်ယူတဲ့နေရာမှာလည်းသူကလုံလောက်တဲ့ energy ရမယ်ဆိုတာဘာလို့ထည့်ပြောလဲဆိုရင် sufficient energy ပေါ့နော် electron လေးတွေခုနကပတ်လမ်းတစ်ခုကနေတစ်ခုကိုခုန်ကူးဖို့ရအတွက်သူ့မှာအဲ့ဒီပတ်လမ်းရဲ့ကွာခြားချက်ရှိတဲ့ပမာဏရှိတဲ့နော် energy ကိုရမှာတာလည်းသူကသူ့ထက်မြင့်တဲ့ပတ်လမ်းစီကိုသူ့မှာခုန်သွက်လို့ရတယ်လေအဲ့ဒီအတွက်လုံလောက်တဲ့ energy မရဘူးသူကဒီပတ်လမ်းထဲမှာပဲပတ်နေရတယ်ပတ်လို့မရဘူးနော်အဲ့သူ့အတွက်အဲ့ဒီပက်လန်းကနေထွက်ဖို့ရာအတွက်လုံလောက်တဲ့ energy ရခဲ့မှသာလေ atom ရဲ့စီးနောင်မှုကနေရောသူကလွတ်ပြီးတော့မှသူကနောက်ထပ် atom နဲ့ဝေးရအောင်သူကခုန်ထွက်တော့ရတယ်နော်အဲ့တော့လုံလောက်တဲ့ energy ရဖို့လိုတယ်အဲ့တော့ energy ရပြီဆိုရင်တော့အဲ့ဒီ atom ထဲမှာရှိနေတဲ့ electron လေးကသူရလိုက်တဲ့ energy နဲ့ atom ထဲမှာမနေတော့ဘဲနဲ့ဒီ atom ရဲ့ပြင်ပကိုခုန်ထွက်လိုက်တဲ့အဲ့ရနေတက်ဆက်နော်ဆရာတို့နော်အာဒီအဲ့အတံမြက်စီးနောင်ထားတဲ့အားကနေပါလွတ်ထွက်သွားပြီးတော့ဘယ်ဟိုကထွက်လာလဲဆိုရင်ဒီ metal plate ကြားရဲ့အပြင်ဘက်ကိုပါထွက်လာနော်အဲ့လိုထွက်လာတဲ့ electron တွေကိုကျေရောပါလို့ခေါ်လဲဆိုရင် photo electron လို့ခေါ်တယ်နော်အဲ့တော့ဒီပုံလေးကဘာကိုပြရလဲဆိုရင်အဲ့ဒီ photo electric effect ပြုလုပ်တဲ့နော်စင်လာတဲ့ပစ္စည်းပေါ့နော်အဲ့တော့ဒီမှာဆိုရင်ကျေရောကအဓိကသူ့ကိုလည်းကျေရောဗမာပဲဆန်းရမှာလဲဆိုရင်ဒီevaporator glass tube ဆိုဒီ tube တဲ့ tube နဲ့ပဲဆက်။ဒါပြီးလို့ဆက် electron လေးတွေထွက်တာကိုကြည့်ဖို့ရအောင်ဆန်းသက်ဖို့ရအတွက်ဆိုရင်ကျေတော့အနည်းဆုံးဒီဟိုပါဘောနော်။ဒီ tube တွေထဲမှာဘောနော်လေဟာနဲ့ tube တွေထဲမှာထည့်ပြီးတော့ဆက်ရအောင်နော်။အဲ့တော့ကျေတော့အဲ့မှာပါပါမယ်ဆိုရင် anode နဲ့ကတ်တုတ်ပါမယ်ဒီ vacuum tube နော်။ anode နဲ့ကတ်တုတ်တက်ထားမယ် seal လုပ်ထားမယ်နှစ်ဖက်ကိုနော်။လုံးဝအလုံးပိတ်ထားမယ် pressure ကိုလျှော့ချမယ်စသဖြင့်ဒီလုံးဆက်ရစီအကုန်လုံးနော်။ဒီလိုအတိမှ brain box လေးတက်တာလေအဲ့အပေါက်လေးကနေသူကဘာလုပ်မှာလဲပြင်ပနဲ့အလင်းကိုဒီထဲကိုကြောက်နော်အဲ့တော့ဒီ metal plate ကြားလေးကိုအလင်းကကြောက်တဲ့အချိန်မှာသူ့စီကနေယူရ electron တွေအထွက်မယ်သ
ถ้าละเล็กๆนี่ก็บาลงมาเลยจีบก็แอนนูกันนี่แล้วส่วนน้องซีจวดาแอนนูน้องจีบก็จะต้องอารมณ์ตบหัวเลยเนาะเออจีบก็แล้วส่วนแม่จีก็จีบก็ถ้าละแม่เล็กๆนี่ก็ตัวอุดิยาแต่ก็ตัวบุรีอาด้วยสวยเลยน้องจีบน้องแอนนูเสียแม่แอนนูกันแล้วส่วนอะไรจ๊อเล็กๆนี่เดี๋ยวแอนนูสิวยาวหลายเรื่องจะรู้เส้นทางได้สักแค่ประมาณนี้จะเส้นน้องจีเทลสิวหน่อยไหมก็สิวหน่อยสีละเล็กๆนี่ก็เล็กๆสีเจ้าเนี่ยประมาณนั้นเลยก็เจอดีการเรียนเปียโนเจอว่าไทม์ยอจิเนวะเนาะโพเดชั่นและไทม์ยอจิเนเออดาเลียดีอ่ะนี่มาตะเสร็จเนาะอลิ้นจ้าจริงจังดีอ่ะถั่วลาได้เนาะโฟโตอิเล็กทรอนนี่ดีเยอะยีด้วยเนาะนับกับเวลอซิตี้โซดะเนี่ยอะไรนี่ดีดาไทม์เนาะอะไรนี่อารมณ์นี่ดีอ่ะจ้าลาได้อลิ้นเนี่ยมาปาวินเนี่ยฟรีควอนซีโดไอ้นี่จ้าลาได้อลิ้นเนี่ยอินเทนซีโดไอ้นี่ประมาณนั้นหมดดิเอาไปเนาะเออดีหาเลียก็ได้โฟโตอิเล็กทรอนเอฟเฟคเอ็กซ์เพอริเมนต์ลงได้เนาะเยอะเส้นทาได้ปုံစံนี้ဖြစ်တယ်ပေါ့เนาะအဲ့တော့ evaluate ကိလေရဲ့เนาะ two zinc plate ကစီနဲ့ဒီဆိုကတ်တောက်နဲ့အဲ့လိုပြ zinc plate နှစ်ခုအထဲမှာစီးလောက်ထားမယ်ပြီးတော့ကျတော့ potential ပေးမယ်ပေါ့เนาะ potential ဟောဒါလဲ potential နဲ့ကျတော့ data တိုင်းမျိုးမှာစမ်းထားမယ်အဲ့တော့ဒီကနေစီးလာတဲ့เนาะ current နေပုံအားတွေကျတော့ကြည့်ပြီးတော့မှကျတော့ဒီ photoelectric ဖြစ်တဲ့အခြေအနေတွေကိုဟိုလေ့လာသုံးသပ်ပါเนาะအဲ့တော့ဒါလေးကတော့ photoelectric ပြုလုပ်တဲ့လက်တွေ့စံတကံတုံးပစ္စည်းပေါ့နော်ဒါလက်တွေ့ပစ္စည်းတွေမှာတုံးတာလည်းရှိနော်အဲ့တော့အဲ့မှာအဲ့ပုံမှာဆိုရင်လည်းကျတော့ place စီက address and note note ဖြစ်နေပြုမှုရ D ကတော့ဘာဖြစ်ပြုမှာလဲ photo sensitive plate လေးနဲ့သူကပြုလုပ်ထားတာဖြစ်တယ်အဲ့တော့အဲ့ဒီ plate လေးနှစ်ခုကျတော့ battery လေးနဲ့ချိတ်ဆက်ထားပြီးတော့ဒီရဲ့ချိန်မှာ ammeter နဲ့လည်းသူ့သွားရလမ်းကြောင်းလေးမှာကျတော့ချိတ်ဆက်တာ ammeter လေးကဘာလို့ခုလဲဆိုဒီ electron စီးကြောင်းလေးကဖြစ်ပေါ်လာပြီးဆိုရင်ဒီ wire ကြိုးတစ်ချက်နော်သူက current စီးမှုရှိမယ်အဲ့ဒီ current လေးကို time မြန်မာကျတော့ဒါ electron current electron ကြောင့်နော် electron စီးကြောင်းဖြစ်ပေါ်လာတဲ့ current ဘယ်လောက်လဲဆိုတော့ time မို့ရတော့နော်တကယ်လို့များတဲ့အလင်း line လေးကနော် incident on the plate ဒီနော်အဲ့တော့ဒီ quartz window လေးဖြစ်တဲ့ W နေရာကနေဝင်လာပြီးတော့အလင်း line လေးက D ဆိုတဲ့ plate ရားလေးပေါ်ကိုကျမယ်ကျတဲ့အချိန်မှာအဲ့ဒီ plate ရားလေးကနေ electron တွေကထွက်လာနော်အဲ့တော့ထွက်လာတဲ့ electron တွေကဘာလို့မှာလဲဒီဘက်ကအဲ့နောက်ကလမ်းဆွဲပြီးတော့မှဒီစင်ထားတဲ့ circuit ပတ်လမ်းလေးထဲမှာဒီ current စီးဆင်းမှုဖြစ်ပေါ်လာမယ်အဲ့တော့အဲ့ဒီ electron စီးကြောင်းကြောင့်ဖြစ်ပေါ်လာတဲ့ photoelectric ဖြစ်ပြီးတော့မှ electron ထွက်လာတဲ့ electron တွေရဲ့စီးကြောင်းကြောင့်ဖြစ်ပေါ်လာတဲ့ current မလို့အဲ့ဒီ current ကိုလည်းကျတော့ဘာလို့ခေါ်လဲ photo current လို့နော်အဲ့တော့ photo current photo electron ဟုတ်ပြီနော်အဲ့တော့ place C can be maintained at desired potential နော်အဲကျတော့ PL place C ရောကျတော့ဘာလို့မှာလဲ low at the potential ပေါ့နော် potential ပေးရမယ် with respect to plate D နော် plate D နဲ့ place C ကြားတဲ့ဟိုကျတော့ low at the potential ပေးမယ်အဲ့တော့ there are no electron emitted below a certain frequency of incident တကယ်လို့များကြားရောက်လာတဲ့အလင်းတန်းလေးမှာ low at the နော်လုံလောက်တဲ့ energy နဲ့ frequency နဲ့ကြားရောက်လာတာမဟုတ်ဘူးဆိုရင်အဲ့ဒီ plate ပြားစီကနေရောမှာ electron တွေကထွက်လာမှာမဟုတ်ဘူးနော်အဲ့တော့ electron ထွက်လာဖို့မထွက်လာဖို့ဆိုတာဒီ metal ထဲမှာ electron လေးကိုစီးနောင်ထားတဲ့ energy ကိုကျော်လွန်အောင်ကျေတော့ကကြမှာ။နောက်ကြရောက်လာတဲ့ incident light ကနေပေးနိုင်မှာ။အဲ့လိုမပေးနိုင်ဘူးဆိုရင်တော့ electron လေးက metal ထဲကနေထွက်လာမှာမဟုတ်ပါဘူးတဲ့နော်။အဲ့တော့ which is now different for different metal ။အဲ့တော့ကြရောက်လာတဲ့အလင်းတန်းရဲ့ low at the frequency ကဘယ်ပုံမှာလဲသွားမှုတည်လဲဆိုလို့ရှိရင်ねအဲ့ဒီကျေတော့ plate ပြားဖြစ်နော်။ plate ပြားစီဖြစ်ထားတဲ့နော်အလင်းကြရောက်မဲ့ metal လေးကမျိုးစားပေါ်လဲမှုတည်ဒီမှာဒီ metal ရဲ့မျိုးစား electron ကိုစီးနောင်ထားတဲ့ပမာဏကသူကဘယ်လောက်ရှိလဲအဲ့ဒီပမာဏအတွက်เนาะ low at the energy ပါလာပြီဆိုရင်တော့သူက metal ကထွက်မှာ electron လေးကထွက်လာမှာเนาะ low at the ပမာဏမပါလာဘူးဆိုတော့ပါလာတယ်မပါလာဘူးဆိုတော့ incident light ရဲ့เนาะ frequency ကိုပြောတဲ့ certain frequency ကိုပြောတဲ့နေရာမှာဒီကျေတို့ဒီကတ်တုံနေရာမှာထားတဲ့ဒီ plate ပြားလေးပေါ့အလင်းကြောက်မဲ့ plate ပြားလေးရဲ့ material ပေါ့လေမတူသေးဘူးเนาะ material မျိုးစားမတူမတူလို့သူရဲ့ပမာဏလိုအပ်ချက်ကမတူဘူးပေါ့နော်အဲ့တော့ this frequency is called threshold frequency เนาะအဲ့တော့အဲ့ဒီ frequency လေးဒီ metal ထဲမှာ electron လေးကိုစီးနောင်ထားတဲ့ပမာဏနဲ့เนาะအတူတူပဲဖြစ်ရမှာမလို့အဲ့ဒီ frequency ကိုကျေတော့အနိုင်ဆုံးသော frequency ပေါ့နော်ဒါလေးက electron လေးအတွက်လိုအပ်တဲ့အနိုင်ဆုံးသော frequency မလို့သူ့ကို threshold frequency လို့ခေါ်တယ်နော်အဲ့တော့ metal ထားရဲ့ metal ထဲမှာစီးနောင်ထားတဲ့အားနဲ့ဒီဘက်ကအလင်းရကြောက်လာတဲ့ဥမာဒါမှမဟုတ်ပိုနေမှသူကဖြစ်တယ်နော်အဲပိုနေမှဖြစ်မှာနော်အဲ photoelectric current is directly proportional to the intensity of the incident အဲ photoelectric current ဆိုတော့ခုနကကျတော့လေဒီပတ်လမ်းလေးမှာ
တိုင်းလိုက်မဲ့ကာရံရဲ့ပမာဏဟာတဲ့ဘာနဲ့ဓာတ်ရိုက်ချိုးကြလဲဆိုရင်ကြားရောက်လာတဲ့အလင်းရဲ့ intensity နဲ့ဓာတ်ရိုက်ချိုးကြတော့ပြည်အဲ့တော့ intensity များတဲ့နော်အလင်းလိုင်းကြားရောက်တဲ့ဆိုရင်ထွက်လာတဲ့ electron တွေများများထွက်မယ်အဲ့တော့စီးလာတဲ့ current ကများများစီးမယ်ပေါ့เนาะအဲ့တော့ current နဲ့ intensity နဲ့ဓာတ်ရိုက်ချိုးကြတော့ပြည်နော်ဒီ photoelectric current နဲ့အဲ့တော့ kinetic energy of photoelectron ဟုတ်ထွက်လာတဲ့ photoelectron ရဲ့ kinetic energy သူက material ရဲ့နေသူကအပြင်ကိုထွက်လာတယ်ဆိုရင်သူက kinetic energy ရှိမယ်အဲ့တော့အဲ့ဒီ kinetic electron လေးပိုင်ဆိုင်တဲ့နော် photoelectron လေးပိုင်ဆိုင်တဲ့ kinetic energy ဟာအဲ့ဒီကြားရောက်လာတဲ့အလင်းရဲ့ frequency နဲ့လည်းဓာတ်ရိုက်အချိုးကြတော့ပြည်အဲ့တော့ frequency ဒီ frequency ပေါ်မူတည်ရမှာ photo electron လေးရဲ့ kinetic energy ကနော်နည်းရညာရဲ့ဆိုတာဟိုအဲ့တော့မှနော်သိရမယ်နောက်တကဒီ intensity ရကြပါအောင်ပြီးလဲဆိုရင်အဲ့ဒီ photo electric current ပြီနော်ကဲအဲ့တော့ဒါလေးကပြောမယ်ဆိုရင် photo electric current ဆိုတာကျတော့ current များများစီးရဆိုတာ electron များများစီးလို့အဲ့တော့ဒါလေးက number of electron နဲ့တွဲကြိုက်တယ်ပေါ့နော်ကဲအဲ့တော့အဓိကကသူကလေ photo electric effect ဖြစ်တဲ့နေရာမှာကိုယ့်ရဲ့စဉ်းစားတဲ့အချက်လေးနှစ်ချက်ပေါ့နော်အဲ့ဒီအချက်လေးနှစ်ချက်ကဘာလဲဆိုရင်ကြားရောက်လာတဲ့အလင်းရဲ့ intensity ရဲ့အဲ့ဒီကြားရောက်လာတဲ့အလင်းရဲ့ frequency ရဲ့နှစ်ခုနဲ့နော်ချိန်ညှိပြီးတော့ကြည့်ရမယ် intensity များတဲ့ဥစ္စာကြားတယ်ဆိုရင်သူက current များများစီးနော် intensity နဲ့ current နည်းနည်းပဲစီးနော် current နည်းနည်းပဲစီးရများများစီးရဆိုတာ number of electron ထွက်လာတဲ့ရေအတွက်ပေါ့နော် electron ရေအတွက်ကိုပြောတာနောက်တစ်ခါ kinetic energy ဆိုထွက်လာတဲ့ kinetic energy ဒီကြောက်လာတဲ့အလင်းရဲ့ frequency ပေါ်မူတည်တယ်ဒါလေးက photo electric effect ကနေပြီးတော့မှလေ့လာသုံးချက်တစ်ချက်ကနေရတဲ့အချက်နှစ်ချက်ပေါ့နော်အဲ့ဒါလေးပါကဲတော့ photo electric effect cannot be explained by considering light နော် as a wave နော်အဲ့တော့ဒီ photo electric effect ဖြစ်တာဟိုတဲ့ကျတော့နော်ဘာမှမရှင်းပြနိုင်ဘူးဆိုတော့အလင်းကိုတဲ့ကျတော့ light ဖြစ်နေစဉ်းစားခဲ့မယ်ဆိုရင်တဲ့နော်ဒီ photo electric effect ဖြစ်စဉ်လေးကိုသူကမရှင်းပြနိုင်နော်ကျတော့အလင်းဒီ nature of light ဒီဟို chapter 7မှာလေသူက three เนาะ dual characteristic ရှိတယ်သူကဘာလဲဆိုရင် dual character ရှိတယ် light အနေနဲ့လည်းစဉ်းစားလို့ရတယ်ဟို particle အနေနဲ့လည်းစဉ်းစားလို့ရတယ်ဆိုပြီးတော့မှ nature အလင်းရဲ့ nature ကိုကျတော့လေ့လာသုံးသပ်ခဲ့ပြီเนาะအဲ့တော့အဲ့ဒီမှာတဲ့ကျတော့เนาะ photoelectric effect ဖြစ်စဉ်လေးကိုเนาะရှင်းပြဖို့ရအတွက်ကကျတော့အလင်းကိုကျတော့ light အနေနဲ့စဉ်းစားလို့မရနော်အလင်းကိုပါအနေနဲ့စဉ်းစားရမှာလေအမှုံအနေနဲ့တကယ်ကစဉ်းစားရမှာဖြစ်တယ် particles အနေနဲ့နော်အဲ့တော့ this photo နော် photo phenomena can be explained by the particle nature of light နော်အလင်းကိုအမှုံအနေနဲ့စဉ်းစားမှသာလျှင်ဒီဖြစ်စဉ်ကိုရှင်းပြနိုင်နော်အဲ့တော့ in which the light can be visualized as a stream of particles of electromagnetic energy အဲ့တော့ကျတော့ကအမှုံအနေနဲ့စဉ်းစားမှဖြစ်မယ်ဆိုတော့ကျတော့ဘယ်လိုစဉ်းစားလဲလဲဆိုရင်အလင်းဒီတဲ့နော်ကျတော့မျက်စိနဲ့မြင်နိုင်တော့ပါလေ string of particles of electromagnetic energy တရစစ်တန်လိုက်ဆွဲရင်နေပါရှိတဲ့အမှုံအစုဝေးလေးစီးဆင်းလာတဲ့လမ်းကြောင်းလေးဖြစ်နေကျတော့အလင်းကိုစဉ်းစားဟုတ်ပြီနော်အဲ့တော့ this particle are called photon နော်အဲ့ဒီအမှုံလေးတွေအလင်းထဲမှာပါနေအမှုံလေးတွေကိုကျတော့ photon လို့ခေါ်မယ်နောက်တနည်းအားဖြင့်ပြောမယ်ဆိုရင်အဲ့ဒီ photon လေးတွေကိုလေကျတော့ဘယ်လိုစဉ်းစားရလဲနော် energy packet လေးတွေ line ထုတ်လေးတွေလို့စဉ်းစားနော်လိုင်းထုတ်လေးတွေလိုင်းထုတ်လေးတွေဆိုရဲနေပါအဲ့ဒါဆွဲရင်ထုတ်လေးတွေပေါ့နော်ဆွဲရင်ထုတ်လေးတွေကျတော့ photon လေးတွေဆွဲလို့ရှိရင်ဘယ်လိုဆွဲလဲဆိုတာဒါလေးရဟိုဒါလေးက photon လေးတစ်လုံး particle အနေနဲ့စဉ်းစားနော် particle အနေနဲ့စဉ်းစားတယ်အဲ့လိုစဉ်းစားတယ်ဆိုရင်နော်အဲ့လိုစဉ်းစားရဆိုရင်တော့ဒီထဲမှာကျတော့လိုင်းထုတ်လေးအနေနဲ့သူ့ကိုစဉ်းစားနော်တက်ဆိုင်ကအဲ့လိုဒါလေးကအမှုံနဲ့လိုင်းနဲ့နှမျိုးလေးရောတာပေါ့နော်အဲ့ဒါဆွဲရင်ထုတ်လေးတွေဆွဲရင်ထုတ်လေးတွေအဲ့လိုလေးစဉ်းစားနော်ไลน์นี่เนี่ยပြောမယ်ဆိုရင်လည်း electromagnetic energy เนาะဒီလျက်စက်တန်လိုက်ไลน์นี่ပါဝင်တော့ပေါ့เนาะဆွဲအင်ထုတ်လေးတွေဖြစ်နေသူ့ကိုစဉ်းစားเนาะအဲ့တော့ photo ဒီ photon လေးတွေကိုတဲ့เนาะအဲ့ဒီ particle လေးကို photon လို့ခေါ်တယ်ပြီးတော့ energy of a photon အဲ့ဒီ photon လေးတစ်လုံးတစ်လုံးပိုင်ဆိုင်တဲ့ energy ရဲ့ပမာဏကိုじゃကျေတော့ဘာနဲ့ဆက်ဆက်ပြီးစဉ်းစားလဲဆိုရင်အဲ့ဒီအလင်းရဲ့เนาะ frequency နဲ့ဆက်ဆက်ပြီးစဉ်းစားဖြစ်တယ်เนาะအဲ့တော့ photon လေးတစ်လုံးရဲ့ energy ကိုလိုချင်ကြတော့ဘယ်လိုရှာရမှာလဲဆိုရင် E = to h nu ဆိုပြီးတော့มาစဉ်းစားเนาะအဲ့လိုတွက်ရမယ်ပေါ့เนาะအဲ့တော့ E = to h nu ဆိုပြီးတွက်နိုင်တယ်အဲ့တော့အဲ့မှာ nu ဆိုတာ h ကတော့ Planck constant ဖြစ်တယ် nu ဆိုတာကဘာလဲဆိုရင်အဲ့ဒီအလင်းလိုင်းလေးရဲ့အလင်းလေးရဲ့ frequency ဖြစ်တယ်เนาะ frequency ဖြစ်တယ်သူရဲ့ vibration ဖြစ်တယ်သူရဲ့ oscillation ပမာဏเนาะအဲ့တော့အဲ့ဒါကိုနောက်တနည်းအားဖြင့်ပြောမယ်ဆိုရင် nu ဆိုတာကျတော့มาเนาะအလင်းလိုင်းဆိုတော့ c equal to mu lambda ဆိုတဲ့ line equation လေးရှိတယ်။အဲ့ဒီကနေမှတစဉ် x c by lambda ဆိုပြီးတော့တွေ့
เออดีโฟตอนนี้จะลงเนี่ยไอไฟเนี่ย energy โอ้ equal to h นิวตันตัวไหนเนี่ยเออ where e is the energy of the photon เนาะเออดาเนี่ย energy of the photon เดี๋ยวเรา h กับ Planck constant นิวตันเรา frequency ดา v มองเนาะนิวเลยตัวเลขเลยเชื่อเราติดตามเนาะตัวเลขเลย v ได้ตัวเลขเลยเนาะไอ้มาโอ้โหมาเลยไต่ไปมาจากนิวเนี่ย v ได้เลยเนี่ยเนี่ยคัดเส้นตัวดูเนาะแกเข้าไปเออสีอะไร speed of light ก็เจอรับเจอเนาะนั่นก็เลมราเรา wavelength of the light ก็เจอเนาะเออตัวนี้เซนซาร์อะไรก็เราหมุนนี่เนี่ยเนาะโฟตอนคอนเซปต์นี่เนี่ยเซนซาร์ได้ส่วนไหมดีโฟตอนคอนเซปต์เลยมาเว้ยเนาะดีแปลงอะเสร็จไปแล้วไอ้โฟตอนนี้ปั่นใส่เนี่ย energy ก็เจอได้เช่นจะเราจะรับดีลงเยอะเนาะ line ทุกเลยนี่เนี่ยเซนซาร์ energy ส่วนทุกเลยเนาะแต่ส่วนชกเลยเดี๋ยวจะรู้ว่าไลน์ตัวตัวบ้านเนี่ยเสร็จแล้วเดี๋ยวเส้นสายจะได้ตัวมั้งล่ะจะรู้ว่าฟรีควอนซีหรือเวฟแลนด์หรือว่าตัวเปลี่ยนปลาอะไรไหมไอ้เราโฟตอนเลยจะลงเนี่ยไปใส่ในเอเนจิโอแต่ใส่อะเนาะเลนไลน์เลยฟรีควอนซีไอ้เราเนี่ยแบบเปลี่ยนเส้นสายแล้วเนาะแล้วเราตัวเนี่ยเวฟแลนด์เราเนี่ยลานี่เลยส่วนประมาณนั้นเอาจีบเส้นสายเนาะแกไอ้เราเนาะ the above relation is known as Planck's equation ไอ้เรา D E equal to H nu X C by lambda ဆိုတဲ့ equation လေးကို Planck equation လို့ခေါ်တယ်။ဟုတ်ပြီနော်။အဲ့တော့ most important consequence of photoelectric effect က leads to the concept of wave particle dual nature of either particle နော်။အဲ့တော့ကျတော့တကယ်ဒီ photoelectric effect ရဲ့နော်အဓိကနော်ဆက်ဆက်ချက်တွေကတော့ဘာကိုဥတည်ပြီးသွားလဲဆိုရင် concept of wave particle dual nature of either particle เนาะအဲ့တော့ကျတော့အလင်းကိုဒီ wave particle dual nature နှစ်ခုလုံးရဲ့เนาะနှစ်ခုလုံးရဲ့ယူဆချက်နဲ့ပဲကျတော့စဉ်းစားရပါမယ်နောက်ပိုင်းじゃเนาะတကယ်အတိအကျလုံးဝဟို particle ကြီးတစ်မျိုးတည်းအနေနဲ့စဉ်းစားမှာမဟုတ်ဘူးနှစ်ခုစလုံးတွဲရရှိတဲ့ပုံစံလေးနဲ့ပဲစဉ်းစားပြီးတော့မှသူ့ကိုကျတော့เนาะလေ့လာသုံးသပ်ရတယ်အဲ့တော့အဲ့ဒီသမုံလေးကိုအဲ့ဒီအလေးနဲ့မှပါဝင်တာတခါလေးလဲ particle တခါလေးလဲ wave နေနဲ့ကျတော့တွဲပြီးတော့မှကျတော့ဒီ concept လေးကိုစဉ်းစားပြီးတော့မှရှားရတာဖြစ်တယ်เนาะအဖြစ်လေးကအဲ့တော့ this mean เนาะအဲ့ဒါဘာလို့ပြောရလဲဆိုရင် light behaves sometimes as a particle เนาะတခါလေးအလင်းကိုအမုံလေးအနေနဲ့စဉ်းစားမယ် and the other time behave like a wave เนาะတခါလေးလဲသူ့ကို light နေနဲ့ပြန်ပြီးတော့မှစဉ်းစားပြီးတော့မှသူတို့ရဲ့ဆက်ဆက်ချက်တွေကိုလိုအပ်တယ်လို့တွေ့ထုတ်ရတယ်ဟုတ်ပြီနော်အဲ့တော့သူကပါပြလို့လဲ link ဒီ live wave and particle dual characteristics နော် dual characteristics ရဲ့အတွက်ကြောင့်လို့အဲ့တော့ဒီ equation လေးကဘာကိုပြတာလဲဆိုရင် photon လေးတစ်လုံးရဲ့ energy ရှာတဲ့ equation လေးဖြစ်တဲ့အဲ့အနေမှာတစ်ဆင့်ချက်ကဘာတွေရှာနိုင်လဲအလင်းထဲမှာပါလာတဲ့အလင်းတိုင်းလေးရဲ့ metal မျက်နှာပြင်ကိုရိုက်တဲ့အချိန်မှာအလင်းတိုင်းလေးရဲ့ energy ကဘယ်လောက်နဲ့ရိုက်လဲဆိုတာကျတော့တွက်နိုင်နော်ဖိုတွန်လေးရဲ့ energy ကိုတွက်လိုက်တာနဲ့ပါလာတဲ့ဖိုတွန်လေးရဲ့ energy ကိုတွက်လို့ရပြီ။အဲဒီ wave packet เนาะ energy packet လေးရဲ့အဲ့တော့ energy ကိုရပြီဆိုရင်အဲ့ဒီ energy နဲ့ရိုက်တဲ့အချိန် metal ကစီးနှောင်ထားတဲ့ energy ကရောဘယ်လောက်လဲ။အဲ့လိုတွေတွက်ပြရမှာ။အဲ့ဒီ metal ကစီးနှောင်ထားတဲ့ energy ကိုကြာကျတော့ wave wave function လို့ခေါ်တယ်เนาะ။အဲ့တော့အဲ့ဒီ energy နဲ့ကိုနှိုင်းရှင်ကြည့်เนาะ။ဖိုတွန်လေးရဲ့ကြာရောက်လာတဲ့ဖိုတွန်လေးရဲ့ energy ပမာဏ E ရဲ့ metal လေးကစီးနှောင်ထားတဲ့ atom ထဲမှာเนาะ nucleus ဟိုကဒီ electron လေးကိုစီးနှောင်ထားတဲ့ energy ဖြစ်တဲ့ wave function လို့ခေါ်တဲ့ w လေးရဲ့ကျေရောနှိုင်းရှင်ကြည့်ပြီးတော့မှ e ရ greater than w ဖြစ်မှာเนาะအဲ့ဒီ energy atom matter တွေကနေ electron လေးကထွက်တော့ e ကျဖြစ်တာတကယ်လို့ e နဲ့ w နဲ့က less than ဖြစ်နေတယ်ဆိုလို့ရှိရင်เนาะဟို matter တွေကနေတော့မှ electron လေးကမထွက်ဘူးအဲ့ဒါဆို photoelectric effect မဖြစ်ဘူးသူကအဲ့နှစ်ခုကိုသုံးသပ်ပြီးတော့မှကြည့်ရเนาะကြာလာတဲ့လင်းလင်းလေးရဲ့ energy ကိုကြည့်ရတယ်แกเหรอดาเลียรีวิวมา why this photon has no electric charge เนาะโฟตอนมาได้บาคือ charge ประมาณน่ะไม่สร้างน่ะเลยเนาะเออโฟตอนอ่ะบาคือ charge ประมาณน่ะไม่สร้างน่ะเลยဆိုရင်โฟตอนဆိုတာကျတော့ electromagnetic energy packet လေးပဲဖြစ်တယ်เนาะ particle ဆိုတော့ packet လေးပဲဖြစ်တယ်အဲ့တော့โฟตอนက charge မရှိဘူးเนาะ charge မစောင်းဘူးသူကဒီစွမ်းရင်ထုတ်လေးပဲဖြစ်တဲ့အတွက်ကြောင့်မလို့ charge မစောင်းတာဖြစ်တယ်ပေါ့เนาะဒါလေးကိုရှင်းပြထားတယ်ဟို negative ဟို positive negative charge ဆောင်းလဲelectric charge မဟုတ်ဘူးပေါ့အဲ့ဒါကြောင့်မလို့သူကရက်စက်ဓာတ်မဆောင်တဲ့ပစ္စည်းဖြစ်တယ်နော် found this photoelectric current depends on intensity of the incident light နော် and ရကြရောက်လာတဲ့ ring line လေးရဲ့ intensity ကတဲ့ intensity ပေါ်ကိုတဲ့ဒီထွက်လာတဲ့ photoelectric current ကမူတည်တာဆိုတာဘယ်လိုမျိုးပြောတာလဲနော်ဘယ်လိုလဲဘယ်လိုမူတည်တယ်လဲနော်အဲ့တော့ photoelectric effect is directly proportional to the intensity of incident light နော်
ဘလို့ဘလို့မူတည်တယ်လဲဆိုတာဘလို့ချိုးကြတယ်လို့မိတာနဲ့တူတူပဲပေါ့နော်အဲ့တော့ဓာတ်ရိုက်ချိုးကြတယ်လို့သူကရှင်းပြတာနော်ကျောက်လာတဲ့လက်ရဲ့ intensity များရင်ဖိုတိုလက်တွေအကလည်းများမယ်ကျောက်လာတဲ့ intensity ကနည်းရင်ဖိုတိုလက်တွေကလည်းနည်းမယ်ဟုတ်ပြီနော်အဲ့တော့ light of wavelength 550 not 550 nanometer is incident on the surface of matter နော်အဲ့တော့ matter တကူရဲ့မျက်နှာပြင်ပေါ်ကိုတဲ့အလင်းလိုင်းလေး950 nanometer wavelength ရှိတဲ့အလင်းလိုင်းလေးကကျရောက်လာတယ်တဲ့နော်ကျတဲ့အချိန်မှာအဲ့ဒီကျရောက်လာတဲ့အလင်းလိုင်းလေးရဲ့ energy ကိုတွက်ထုတ်ပေးပါနော်အဲ့တော့အဲ့ဒီ energy ကိုတွက်ထုတ်ပေးပါဆိုတော့အလင်းလိုင်းထဲမှာပါပါလာမလဲ photon ပါလာမလဲအဲ့ photon လေးပါဆက်ပိုင်ဆိုင်တဲ့ energy ကိုတွက်ခိုင်းတာဖြစ်တယ်အဲ့တော့ photon လေးပိုင်ဆိုင်တဲ့ energy ကိုလိုချင်တော့ तू က lambda ပေးထားတယ်နော်ကျတော့ရှာရမယ့် photon လေးရဲ့ energy ကိုရှာတဲ့ပုံစံမျိုး e equal to h nu h c by lambda ဆိုတော့ဒီနေရာမှာ c တန်း lambda တန်းဖို့အစားသွင်းလို့ဟုတ်ပြီနော်အဲ့တော့ကျက်ပြောသလိုမနေ့ကနော်ဒီ lambda တန်းဖို့ဒီမီတာနဲ့ပေးထားတာကို angstrom ပြောင်းလိုက်လို့ရှိရင် h c တန်းဖို့ကိုခုန1 2 3 4 5 electron ဖို့ angstrom နဲ့တန်းတွက်နိုင်ပြီးတော့ e တန်းဖို့ကလည်း electron ဖို့ရွှေ့ပြီးသားဖြစ်တယ်ဒါတော့ဟိုလေနည်းနည်းပေါ့လေနည်းနည်းကျွမ်းကျင်သွားတဲ့သူတွေစစ်မို့ဒီမှာတော့ကလေးတွေကိုစတင်နေစစ်မို့လို့သက်ဆိုင်ရာ energy လေးတွေเนาะသက်ဆိုင်ရာ constant value လေးတွေတစ်ခုချင်းကိုထည့်ပြီးမှအစားသွင်းပြီးတော့တွေ့ပေးထားတယ်ဒါလည်းရเนาะဒီလိုတွေ့ပြီးမှတက်ဆင်းတော့တာတို့တို့အတွက်ကတော့ဒါအခြေခံပေါ့အခြေခံဒီကနေမှတက်ဆင်းသွားရင်နောက်မှเนาะဓာတ်ရိုက်တွေ့တဲ့နည်းကိုပြန်တွေ့လဲရเนาะဒါပဲဖြစ်ကြော်ပြီးတင်တာလည်းရရဘာမှမဖြစ်ဘူးဒါကလေးတွေတက်တိသွားတယ်ဆိုရင်လည်းเนาะကဲဟုတ်ပြီအဲ့တော့နောက်ခုလေးတော့ပါမယ်ကဲအဲ့တော့ isotope နော် isotope ဆိုတာပါလဲ isotope ဆိုတာတဲ့ atom of the same element with different masses နော်အဲ့တော့ atom same element ကအတူတူပဲဖြစ်တယ်ဒါပေမဲ့သူတို့ရဲ့ mass number တွေကမတူနော်အဲ့တော့ mass number တွေမတူတဲ့နော်တူညီတဲ့ဝတ္ထုတူညီတဲ့ element ဓာတ်ဆင်တွေပေါ့နော်ဓာတ်ဆင်တွေကျတော့ isotope လို့ပေါ့ဥပမာ carbon တို့ hydrogen တို့နော်စသဖြင့်သူတို့တွေမှာဆိုရင်mass number ကမတူပဲနဲ့เนาะ atomic number ပဲတူပြီး mass number မတူဘူးသူက element တူပြီးတော့ mass number မတူရရှိတယ်အဲ့ဒါအဲ့လိုမျိုး mass number မတူတဲ့เนาะမျိုးစားတူပြီးတော့ပစ္စည်း material เนาะ elements မျိုးစားတူ mass number မတူတဲ့ပစ္စည်းတွေကို isotope လို့ခေါ်တယ်အဲ့တော့ this is the, that is the အဲ့ဒါပါပြော they have the same number of proton เนาะ but different number of neutron အဲ့တော့ mass number မတူရခြင်းကဘာကြောင့်လဲဆိုရင်ねသူတို့မှာပါဝင်တဲ့ proton အရေအတွက်ကတော့အတူတူပဲဖြစ်ပေမဲ့အဲ့ဒီထဲမှာပါဝင်တဲ့ nucleus ထဲမှာပါဝင်တဲ့เนาะ mass number ဆိုတာဘာလဲဆိုတာပြောဖို့လိုသေးတယ်เนาะအဲ့တော့ mass number ဆိုတာဘာလဲပေါ့အဲ့တော့ atomic เนาะဒီ mass number ဆိုတာ nucleus ထဲမှာရှိနေတဲ့ nucleus ဒီ atom လေးရဲ့เนาะ mass ကိုကိုစားပြုတဲ့ number အရေအတွက်ဖြစ်တယ်เนาะအဲ့တော့ nucleus ထဲမှာဆိုဘာပါလဲဆိုရင် proton နဲ့ neutron ပါတယ်လေ proton plus neutron เนาะအဲ့တော့ proton နဲ့ neutron နဲ့ပါတော့ neutron နဲ့ proton အရေအတွက်ကိုကျတော့ဘာလို့ခေါ်လဲဆိုရင် mass number လို့ခေါ်တယ်เนาะ mass number လို့ခေါ်တယ်အဲ့တော့ mass number ကိုသင်္ကေတဘာနဲ့ပြလဲဆိုရင် a နဲ့ပြเนาะ a နဲ့ပြတယ်သင်္ကေတ a ကြီးနဲ့ပြတယ်အဲ့တော့နောက်တစ်ခုကကြာ proton ကြီးတဲ့ပဲရှိတဲ့အရေအတွက်ကိုကြာကျတော့ atomic number လို့ခေါ်တယ် atomic number ကို z နဲ့ပြတယ်เนาะ z နဲ့ပြတယ်အဲ့တော့ atomic number နဲ့ mass number ကရက်ကွာကြာကြာကเนาะဒီ proton ရေအတွက်ရယ် proton နဲ့ neutron နှစ်မျိုးပေါင်းရေအတွက်ဒါလေး nucleus ထဲမှာရှိတာเนาะဒါလည်း nucleus ထဲမှာပဲတော့ရှိတာပေါ့เนาะဒါဒီသူ့ရဲ့ mass number ဆိုတာဒီ nucleus ရဲ့ proton နဲ့ neutron ရဲ့ mass တွေကအရင်ကြီးရယ်လေဒီ electron နဲ့နှိုင်းရှင်လိုက်အဲ့တော့သူတို့ရဲ့ဒီ atom တစ်လုံးရဲ့ mass ဒီဘယ်ပေါ်မှာပဲသွားမှုတည်လဲဆိုရင် nucleus ပေါ်မှာပဲသွားမှုတည်အဲ့ဒါကြောင့်မလို့သူတို့ရဲ့ atom mass number ဒီ nucleus ထဲမှာရှိနေတဲ့ proton နဲ့ neutron အရေအတွက်ကိုကိုးစားပြုပြီးဖော်ပြတယ်နော်အဲ့တော့အဲ့မှာ mass number ဆိုတာ proton အရေအတွက်ဖြစ်တဲ့ z ကတော့အတူတူပဲဖြစ်ပေမဲ့နော် same proton number ဖြစ်ပေမဲ့သူတို့ရဲ့အထဲမှာပါဝင်နေတဲ့ neutron ရေကြောကကွာခြားနေတဲ့အတွက်ကြောင့်မို့လို့ elements ကတူတော်ညာလဲဖြစ်နေလဲဆိုရင်သူတို့ရဲ့ no mass number မတူရခြင်းဖြစ်တဲ့အဲ့လိုမျိုးကွဲပြားနေတာလေးကိုကျေရွာဘာလို့ခေါ်လဲဆိုရင်ဒီအဲဒီ elements ရဲ့ပေါ့ဒီ material ရဲ့ဗာလဲ isotope တွေလို့ပြောတယ်ဟုတ်ပြီနော်အဲ့တော့တခြားနည်းနဲ့ပြောမယ်ဆိုရင် ਨੇ isotope have the same atomic number but different mass number ဖြစ်တယ်ဟုတ်ပြီနော်atomic number တူတယ် mass number မတူဘူးပေါ့နော်အဲ့တော့ isotope isotope of an element has the same number of electron နော်အဲ့တော့ကျတော့ isotope နော် element တခုရဲ့ isotope ထဲမှာအတော့ same number of electron လေးပါဝင်တာဖြစ်တယ်နော်
แล้วเจอว่า element ตัวกูจะพิมพ์ยี่เลยเจอไอโซโตปแทนมากูจะพิมพ์ยี่เลยเจอว่า x โซเรียมมาเจอว่าตั้งยี่ด้านเลยยี่เลยเออเอาเข้ามาตัวบ้าเอาส่วนเลยมาใช่ไหมเอาส่วนเลยมา z ยี่เลยอ่ะบอกไปมาอีโลยี่เนาะเออดาเลีย element ตัวกูจะพิมพ์ยี่เลย symbol ที่เด้ z โซรา dominant number ยี่ละเบอร์ที่เด้ e โซรา mass number ยี่ละเบอร์เนาะเออโปรตอนยี่ด้วยเนี่ย atom เนี่ยมานี่ atom จะลงเนี่ยมานิวเคลียสเนี่ยมาใช่ไหมโปรตอนยี่ด้วยเนี่ยအပြင်မှာပေါင်းထားတဲ့နော်အီလက်ထရွန်ရဲ့ရေအတွက်အပြင်မှာပတ်နေတဲ့အီလက်ထရွန်ရေအတွက်ကအတူတူပဲဖြစ်တဲ့အတွက်ကြောင့်မလို့ဒီ mass atomic number သည်တနည်းအားဖြင့် proton ရေအတွက်ကိုပြောတာလည်းဟုတ်တယ်။နောက်တနည်းအားဖြင့်ပြောမယ်ဆိုရင် electron ရေအတွက်ကိုပြောတာလည်းဖြစ်တယ်။ဒါပြလို့လည်းသူတို့ကအတူတူပဲမဟုတ်ဘူးနော်။ atomic mass number ကကြတော့ဘာကိုပြောရလဲ။ဒီ nucleus အแท้မှာရှိနေသော proton နဲ့ neutron နှစ်မျိုးပေါင်းတဲ့အရေအတွက်ကိုပြောတာဖြစ်တယ်။အဲ့တော့ nucleus ထဲမှာပါတဲ့ neutron ရေအတွက်ကိုလိုချင်ချင်တော့မလုပ်ရဘူး။မလုပ်နိုင်လဲဆိုရင်ဒီ atomic mass number နဲ့ atomic number ဖြစ်တဲ့ proton ရေအတွက်ကိုနှုတ်လိုက်ရင် neutron ရေအတွက်ကိုရနိုင်တယ်နော်။ Okay, hope they have the same electron configuration နော်။အဲ့တော့ဒီ isotope တစ်လုံးထဲမှာပါဝင်တဲ့ electron ရေအတွက်ကလည်းအတူတူပဲဖြစ်တယ်။အဲ့ဒါကြောင့်မလို့သူတို့မှာ electron နဲ့သက်ဆိုင်တဲ့သူတို့ရဲ့နော် configuration ဆိုတော့ဟိုပေါ့လေပြုတ်မှုရဲ့အချက်လက်တွေဒီအကုန်အတူတူပဲဖြစ်တယ်နော် element isotope တွေอ่ะနော် thereby they have the same chemical property ဒါဖြင့်သူတို့မှာတူညီတဲ့ဓာတ်ရုပ်ဆိုင်ရာကုန်သတ္တိတွေအကုန်ရှိတယ်နော်အတူတူပဲဖြစ်တယ်တဲ့ကျန်တာတွေอ่ะနော်မတူတာက neutron ရေအတွက်ပုံနေတာပဲနော်အဲ့တော့ they have different physical properties နော်သူတို့မှာဓာတ်ပြင်းနဲ့ physical property တွေကတော့မတူနော်ရုပ်ပိုင်းဆိုင်ရာကုန်သတ္တိတွေကမတူဘူးနော် as they varies နော် in their atomic mass သူတို့ရဲ့ atomic mass တွေမတူတဲ့အတွက်ကြောင့်မလို့သူတို့ရဲ့ physical property တွေကတော့မတူဘူးနော်သူတို့ထဲမှာပါဝင်တဲ့ electron ရေတက်တူတဲ့အတွက်ကြောင့်မလို့ electron configuration နဲ့ chemical property တွေကတော့အတူတူပဲဖြစ်တယ်ဟုတ်ပြီနော်အဲ့တော့ some isotope are stable တချို့ isotope တွေကတော့တည်မြဲတယ်နော် stable ဖြစ်တယ်တဲ့နော်သဘာဝအတိုင်းတွေ့ရတဲ့ isotope တွေရှိတယ်တချို့ isotope တွေကတည်မြဲတယ်တုံတောင်မပြတ်စည်းဘူးပေါ့နော်အဲ့တော့ဒါဘာလို့ပြောရလဲဆိုရင်ねတည်နေတယ်ဆိုတာ they do not decay decay ဖြစ်တယ်ဆိုတာရွရင်းပြည့်စုံသွားတာပြောတာဒါမှမဟုတ်ရင်လည်းတစ်မျိုးကနေတစ်မျိုးကိုပြောင်းလဲသွားတာပုံစံတစ်မျိုး element တစ်မျိုးကနေနောက်တစ်မျိုးကိုပြောင်းသွားနော်သူတို့ရဲ့ lifetime ပုံမူတည်ပြီးတော့ပေါ့ decay ဖြစ်တာနော်ခဏပဲတချို့ကနိုင်ပိုင်းလေးပဲခံတယ်တချို့ကတော့ရက်နဲ့ခံတယ်တချို့ကတော့နှစ်နဲ့ခံတယ်နော်အဲ့လိုမျိုးသူတို့ရဲ့ကြာချိန်တွေကအဲ့တော့တချို့သော isotope တွေက stable ဖြစ်တယ်နော်ကြာကြာခံတယ်ပေါ့သူတို့ရဲ့ lifetime တွေများတယ်အတောင်တောင်ဒီကိမဖြစ်ဘူးအလွယ်တကူမပြည့်စုံဘူးနောက်ထပ် element တစ်မျိုးဖြစ်တော့အလွယ်တကူမပြောင်းသွားဘူးเนาะ into other element နောက်ထပ် element တစ်ခုအလွယ်တကူမပြောင်းသွားဘူးအဲ့လိုမျိုးပြည့်စုံမျိုးကိုခြေတော့ stable ဖြစ်တယ်လို့ခေါ်တယ်အဲ့လို element ဆိုเนาะအဲ့လို isotope တွေကိုနောက်တစ်ခါတချို့ isotope တွေကတော့ unstable เนาะမတည်မြဲဘူးမတည်မြဲဘူးဆိုတာဗာလဲ radio တက်တိကြွ radio active ဖြစ်တယ်ဆိုတော့ radio တက်တိကြွနေတယ်အဲ့ဒါကတော့ဘာပြောရလဲဆိုရင်လည်း decay into other element เนาะကရေဒီယိုတက်တိကြွနေတယ်ဆိုတော့အဲ့ဒီ elements ကနေသူကနော်ရေဒီယိုတက်တိကြွဖြစ်စင်နေဖြစ်တယ်ဆိုရင်သူ့ဇာတ်နေ ray sign နဲ့ gamma ray ဆို beta ray ဆိုစသဖြင့်နော်ဒီ ray alpha ray ဆိုဒါတွေကထုတ်လွှတ်ထုတ်လွှတ်နေတာသူကပုံစံတစ်မျိုးကနေတစ်မျိုးအလွယ်တကူပြောင်းလဲနော်ပြောင်းလဲသူက decay ဖြစ်နိုင်တယ်အလွယ်တကူရေဒီယိုတက်တိကြွနေတဲ့ပစ္စည်းတွေကအချိန်ပိုင်းလေးနဲ့စက္ကန့်ပိုင်းနာရီပိုင်းနော်ရက်ပိုင်းလေးတွေချက်ချင်းနောက်ထပ် elements တစ်မျိုးဖြစ်ပြောင်းလဲသွားနော်အဲ့လိုပြောင်းလဲသွားတာကြတော့က unstable ဖြစ်တယ်လို့ခေါ်တယ်နော်အဲ့တော့ isotope เนาะ stable isotope and some radioactive isotope เนาะအဲ့တော့ radioactive isotope တွေရောတဲ့เนาะ stable isotope တုပ်တွေရောနှစ်မျိုးစလုံးကိုခြေတော့ဗာလဲတဘာဝအတိုင်းမှာတွေ့ရเนาะခြေတော့ဒီတဘာဝမှာနှစ်မျိုးစလုံးရှိတယ်เนาะအဲ့ဒါကြောင့် radio တက်တိကြွနေလို့လေခြေတော့ nuclear ဓာတ်ပေါင်းပေါ်တွေတိဆောက်ပြီးတော့မှအဲ့ဒီနေရာတွေကိုเนาะ uranium တို့ဗာလို့တော့အဲ့လိုပစ္စည်းတွေကိုထုတ်လုပ်ပြီးရင်ဗာလို့ ਆ လဲအတူပေါ်ပြီးလို့ရှိရင်အဲ့ဒီမှာ3เนาะအဲ့ဒီ nuclear lab တင်မှာသုံးမျိုးပါဖြစ်လဲကျေတော့ electricity ထုတ်လုပ်ပြီးတော့သုံးတယ်လေနော်တခြားသောပစ္စည်းတွေလည်းထုတ်တာပါတကယ်နော်အဲ့တော့အဓိကတော့ဘာအတွက်သုံးတာလဲဆိုရင် electricity အတွက်သုံးတယ်နော် isotope can also be produced artificially နော်အဲ့တော့ isotope တွေကိုလည်းကျေတော့အတုတွေလောက်တာနော် artificially ဆိုတာဟိုလေ isotope ဟိုဖန်တီးတာပေါ့အတုဖန်တီးတယ် using nuclear reactor နော်အဲ့ nuclear reactor တွေဆိုတော့ nuclear ဓာတ်ပေါင်းဖိုတွေမှာသုံးဖို့ရတဲ့အတွက်တဲ့artificial isotope တွေကိုလည်းဖန်တီးကြတယ်လေเนาะ particle nuclear reactor and particle accelerators เนาะကျတော့ဒီအမုံလေးတွေနဲ့ပတ်သက်ပြီးလေ့လာတယ်เนาะဒီပစ္စည်းတွေမှာပေါ့เนาะ accelerator တွေမှာလည်းအသုံးပြုဖို့ရတဲ့เนาะ artificial isotope တွေကိုလည်း
ทุ่งลงจากเลยเนาะแล้วดาเลียเนาะไอโซโตปเนี่ยปฏิบัติจ่อละวะเนี่ยเสร็จจ้ะเนาะ every chemical elements มา has one or more isotope เนาะเอ้များသောအားဖြင့်เนาะ chemical elements တွေจ่อတော့များများมาတဲ့ one or more isotope တစ်ခုမဟုတ်တစ်ခုတည်းပို့တဲ့ isotope တွေရှိကြတယ်เนาะအဲ့တော့ copper has two stable isotope copper မှာ stable isotope နှစ်မျိုးရှိတယ်အဲ့ဒါကတော့ဒီမှာ copper 29အောက်ကနေစပဲเนาะဇက်ကနေစပဲ29 copper 63အဲ့လိုပဲเนาะ29 copper 65 29 copper 63ဆိုပြီးတော့มาเนาะဒီတော့2မျိုးရှိတယ်ပေါ့သူက2မျိုးဆိုတော့เนาะဒီ2မျိုးရှိတယ်အဲ့ထဲမှာတဲ့29 copper 63မှာ29 proton 29 electron နဲ့ဘာပါမလဲဒီနှစ်ခုလေးကိုခြားနားလိုက်တော့เนาะ34 neutron ပါเนาะအဲ့တော့ isotope တစ်လုံးမှာပါဝင်တဲ့ proton ရေအတွက် neutron ရေအတွက် electron ရေအတွက်စသဖြင့်ဓာတ်တွေကိုကျေတော့ဖော်ပြရတယ်လေအဲ့လိုမေးလေရှိတယ်ပေါ့နော်အဲ့လိုပေါ်ပြဖို့ရအတွက်ဘာလို့မှလဲကျတော့ဒီ29ဆိုတာကျတော့ Z number เนาะ Z number ဆိုတာ atomic number atomic number ဆိုတာ proton ရေအတွက်နဲ့ electron ရေအတွက်ကိုပြောတာနောက်တစ်ခါပေါ်က63ဆိုတာ mass number mass number ဆိုတာ proton plus neutron ရေအတွက်ကိုပြောတာအဲ့တော့ proton နဲ့ neutron electron အတွက်ကကျတော့အောက်က atomic number လေးကိုကြည့်လိုက်ရင်သိတယ်အဲ့တော့ neutron ရေအတွက်ကိုလိုချင်ဘာလို့မှလဲ mass number တွေက atomic number တွေကိုနှုတ်ပါเนาะနှုတ်လိုက်လို့ချင်း neutron ရေအတွက်ကိုရနော်အဲ့တော့29 copper 65မှာတော့တဲ့29 proton 29 electron နဲ့36 neutron ရှိတာကိုတွေ့ရတယ်ဟုတ်ပြီနော်အဲ့တော့ကျတော့ဒီ electron ရေအတွက် proton ရေအတွက် neutron ရေအတွက်ဒါလေးတွေကိုကြည့်ပြမှာသူတို့ရဲ့ chemical properties တွေကတူရောညာလဲသူတို့ရဲ့ physical properties တွေကမတူနောက်တစ်ခါ all of the stable atom ပေါများစွာတွေ့ရနော်all of the stable atom of copper copper ရဲ့ stable atom တွေတော်တော်များများပါတဲ့69ပေါ်များစွာတွေ့ရအောင်ပြောနော်ဒါပေါ် 69% abundant is the 29 copper 63နော်အဲ့တော့ဒီ stable atom ဖြစ်တဲ့ copper တွေရတဲ့69ရာခိုင်နှုန်းအောင်တွေ့ရနော်နော်ပေါ်များစွာတွေ့နိုင်တယ် 69 copper 63ဆိုတော့နော်ဒီ stable isotope လေးကိုတဲ့နော်69ရာခိုင်နှုန်းလောက်သူကပုံမှန်များများတွေ့နိုင်ပြီးတော့ 31% of the copper เนาะအဲ့တော့ 29 copper 65ဆိုတော့เนาะမျိုးစားလေးတော့ကျတော့37ရာခိုင်နှုန်းပဲတွေ့ရเนาะအဲ့ဒါလေးကတွေ့ရှိရတဲ့မျိုးစားအဲ့ဒါပမာဏလေးပေါ့เนาะ percentage ကိုတွေ့ထားတာအဲ 3 isotope of hydrogen အဲ့တော့ hydrogen isotope လေး hydrogen element တွေကမှ isotope 3ခုရှိတယ်အဲ့ဒါလေးကတော့ 1H1 เนาะ 1H1 ရယ် 1H2 ရယ် 1H3 ရယ်နော်အဲ့တော့ H1 ဆိုတော့ကျတော့အဲ့အတမ်းမှာအဲဗာလဲ proton တစ်လုံးနဲ့နော်ဗာနဲ့ proton တစ်လုံးပဲရှိတယ်ဗာ electron တစ်လုံးပဲရှိတယ် proton တစ်လုံးနဲ့ electron တစ်လုံးပဲရှိတယ် H2 ကျတော့ proton တစ်လုံး electron တစ်လုံးသူကဒါ neutron ပါလာပြီပေါ့နော်အဲ့ဒါက H3 ဒီမှာလဲ neutron ပါလာအဲ့တော့ H1 ကို hydrogen လို့ပဲခေါ်တယ် H2 ကျရင် deuterium လို့ပြောင်းခေါ်တယ်နာမည်လေးကိုနော် H3 ကျတော့ tritium နော်အဲ့တော့သူရဲ့ isotope နာမည်လေးကိုပြောင်းခေါ်တယ်အဲ့တော့ tritium က radioactive ဖြစ်တယ်เนาะ radioactive radio တက်တိကြွားနေတဲ့ isotope တစ်မျိုးဖြစ်တယ်အဲ့ဒါ unstable ပေါ့ပြောမယ်ဆိုရင်เนาะ it transform into helium isotope เนาะအဲ့ radio တက်တိကြွားနေတာ तू ကအလွယ်တကူပါစေလေ helium isotope ဖြစ်ပြောင်းလဲသွားနိုင်တယ်အဲ့တော့ तू ကဗာလဲ 2He3 ပေါ့เนาะဒါလေး helium isotope ရဲ့ဝယ် symbol လေးနဲ့နံပါတ်လေးပေါ့เนาะအဲ့တော့ over တဲ့ of over 1000 isotope known that's far เนาะကျတော့နေအခုလောလောဆယ်တွေ့ရှိရတဲ့ isotope ပေါင်း1000လောက်1000ကျော်လောက်ရှိနေပြီတဲ့เนาะအဲ the most abundant ပေါ်များစွာအများဆုံးတွေ့ရတဲ့เนาะ isotope တစ်ခုကတော့ in the entire universe is the hydrogen isotope 1H1 ပဲဖြစ်တယ်เนาะအဲကျတော့အခုတွေ့ရှိရတဲ့เนาะတပါဒီတွေ့ရှိရတဲ့ isotope ပေါင်းเนาะတွေ့ရှိပြီးသား isotope ပေါင်း1000ကျော်ရှိနေပြီတဲ့ကျတော့ဒီစပါးပေါ်မှာเนาะအဲတော့အဲ့ထဲမှာမှာတဲ့အပေါ်ဆုံးတော့တွေ့ရှိရတဲ့เนาะဒီ universe ထဲမှာအပေါ်ဆုံးတွေ့ရှိရတဲ့ isotope တစ်မျိုးကတော့ 1H1 ဆိုတဲ့ hydrogen isotope ပဲဖြစ်တယ်လေအဲ့ဒါလေးကိုသူကရှင်းပြတယ်เนาะကဲအဲ့တော့ဒါလေးကတော့ isotope လေးတွေရဲ့သဘောတရားလေးကိုပြောပြတာပါဒါမယ်เนาะကဲအဲ့တော့ example လေးကကျတော့เนาะ there how much เนาะ what are the mass number of the atomic number of the polymer elements เนาะ and mass number နဲ့ atomic number ပေးထားတဲ့ element တွေ mass number နဲ့ atomic number တွေကိုခွဲပြီးရေးခိုင်းเนาะအဲကျတော့အဲ့ဒီခွဲပြီးရေးဖို့အတွက်ခုနကရေးစားကလေးတွေကိုဒီ symbol လေးနဲ့เนาะ number လေးတွေကိုပြောထားမယ်အ
ဒီလိုရှိရင် A ဆိုတာ mass number Z ဆိုတာ atomic number စသဖြင့်ဖွဲ့ပြီးရေးပေးတာမယ်နော်ဒီထဲမှာတိတိရေးထားမပါလားနော်မပါလားတော့ ZHA ဆိုတဲ့ not symbol လေးပေးမယ် X ဆိုတာ element ကိုကိုးစားပြုတယ်နော်ဒါ elements မျိုးစားကိုပြောတာဖြစ်တယ်နော် elements မျိုးစားကိုပြောတာဖြစ်တယ် A ဆိုတာ mass number ပြောတာဖြစ်တယ်နော်ဒါတကား A Z ဆိုတာ atomic number ပြောတာဖြစ်တယ်ဆိုတာကိုတခါတည်းသူတို့ဖော်ထားမယ်ပြီးလို့ရှိရင် mass number ဆိုတာ proton နဲ့ neutron ရေအတွက်ပေါင်းထားတယ်ဆက် atomic number ဆိုတာက proton ရေအတွက်ကိုပြောတာဖြစ်တယ်ဆိုတာပြောရအောင်ပြီးတော့ proton ရေအတွက်ဆိုတာ atom တစ်လုံးမှာ electron ရေအတွက်နဲ့အတူတူပဲဖြစ်တဲ့အတွက်ကြောင့်မလို့စောစောက Z ဆိုတာ proton ရေအတွက်လည်းဟုတ်လို့ electron ရေအတွက်လည်းဟုတ်တယ်နော်ဒါပေမဲ့အဓိက proton ရေအတွက်ကိုပေးထားတာနော်အဲ့တော့ရေအတွက်ကတော့သူတို့ရဲ့တူညီမှုကြောင့်ခြေတော့ကအတော့အတန်ထဲမှာရေအတွက်တူတူပဲရှိရတဲ့ကြောင့်မို့ဒီလိုနောက်တစ်ဆင့်ချက်ဆင်းစားမယ်နော်ကဲဟုတ်ပြီတကယ်လို့များမေးငယ်ရင်ပေါ့နော်သဘောတရားက Z ဆိုတာ Atomic Number Z ဆိုတာဘာရေအတွက်ကိုပြောရလဲဆိုရင်သူက Proton ရေအတွက်ကိုပြောတယ်လို့ဖြေရမယ်အဲ့မှာ Electron ရေအတွက်လို့မဖြေရပြောရနော်ဒါလေးကိုရှင်းပြပါဒါလေးကိုကြိုရှင်းပြထားမှဒီ review လေးတွေကိုသူတို့စဉ်းစားမယ်နော်ကဲဟုတ်ပြီ